ไม่สงครามมันกะลาบาทีนี้เปียวเปียแม่อาจารย์อยากกะเต็งแยกกะไปเด้ติคันษาผิดบาเด้แยกတွေแท้มาเต็งแยกတွေหาอัตแอชิซงแยกတွေบาเต็งแยกตะกองแยกตะตันหานี่90ลောက်หนีรู้ยาบาเด้แต่แม้เต็งแยกต้ายหาแอ่แต่เหวที่มันหนีไหนจาบาปูเต็งแยกတွေหาอัตแอ40ลောက်ยောက်ยันชีแต้တွေกะกောက်กวยตวาบีอายินโลต้ากองတွေโกมะก่งไหนดอบาปูပြီးတော့နှုတ်တီးတွေကလည်းကောက်ကွေးလာပါတယ်။အတောင်ပံကညက်မွေးတွေကလည်းအရန်ထူပြီးလေးလာတဲ့အခါအရင်လိုလွတ်လွတ်လပ်လပ်မပြန့်တန်းနိုင်တော့ပါဘူး။ဒီလိုပဲဆက်နေတွားရင်မကြခင်မှာတိတ်ညက်တွေကအစာမရှာနိုင်တော့ပဲတည်တွားနိုင်ပါတယ်။အဲ့ချိန်မှာသူတို့ကကြီးမားခက်ခဲတဲ့ဆုံးဖြတ်ချက်တစ်ခုရှာရပါတယ်။တေဖိုးစောင့်နေမှလားတာမမဟုတ်နာကျင်တဲ့ဝေဒနာတွေကိုခံစားပြီးအတိပြန်ဆမလားဆိုတာပါပဲ။တချို့သိညက်တွေကစိတ်တကြပြီးတဘဝဖြစ်စဉ်အတိုင်းပဲရက်ပိုင်းအတွင်းမှာတည်ဆုံသွားကြတယ်။တချို့သိညက်တွေကအတိကပြန်စားတဲ့ဖြစ်စဉ်ကိုရွေးကြတယ်။အဲ့ဒီဖြစ်စဉ်ကအရန်ကိုနာကျင်ပြီးရက်ပေါင်း150လောက်ကြာပါတယ်။အရင်ဆုံးသိညက်တွေဟာကိုအသက်လုံးရှုံမှုအတွက်တောင်ထိပ်ဖျားထီရောက်အောင်ကြိုးကြိုးဆဆာပြန်တွားရပြီးကြောက်တောင်မှသူ့အတွက်အတိုက်ဆောင်ရပါတယ်ပထမဆုံးအနေနဲ့သူတို့ရဲ့နှုတ်တီးတွေချွတ်ထွက်လာအောင်ကြောက်ဆောင်နဲ့ပောက်ပေးရပါတယ်ပြီးရင်နာကျင်တဲ့တန်ကိုခန်းစားပြီးနှုတ်တီးအသေးပြန်ထွက်လာဖို့ညင်ညင်လေးစောင့်နေရတယ်ချွန်ထက်နေတဲ့နှုတ်တီးအသေးထွက်လာပြီးရင်ကိုနေတဲ့သူတို့ရဲ့ရှေ့သေးတွေကိုတချောင်းရှင်နှုတ်ပြရတယ်။နောက်ဆုံးအနေနဲ့ရှေ့သေးတွေပြန်ထွက်လာပြီးရင်သူတို့ရဲ့ထူနေတဲ့အတောင်မွေးတွေကိုတချောင်းရှင်နှုတ်ပြရတယ်။အတောင်မွေးတွေအစ်စ်ထွက်လာအောင်စောင့်ပြီးငါးလလောက်လဲကြတော့တင်းညက်တွေဟာအရင်ကထက်ပိုပြီးခွန်အားအပြည့်ပြန်ဖြစ်ပြီးတော့ပိုပြီးလေမြန်လာပါတယ်။သူတို့ဟာအနည်း30လောက်ထက်နေလို့ရသွားတယ်တီတီခန်းစာတွေနားထောင်ပြီးနေ့အတွက်ပါရရလဲဆိုတော့လူဘဝဆိုတာသူ့အသက်ရွယ်နဲ့ကြီးလာတိုင်းကိုယ့်ရဲ့အရေးအရှင်မြင့်တင်ရတဲ့အပိုင်းမှာလဲပိုပြီးခက်ခဲလာကြပါတယ်ဒီလိုကိုယ့်ရဲ့အရေးအရှင်ကိုမြင့်တင်ဖို့ကလည်းကြီးမားခက်ခဲတဲ့ပြောင်းလဲမှုကိုရင်ဆိုင်ပြီးကိုယ်ကိုယ်တိုင်စူးစမ်းမှရနိုင်မှာပါကြီးမားခက်ခဲတဲ့ပြောင်းလဲမှုကိုရွေးချယ်မယ်ဆိုရင်ကိုယ့်ရဲ့အမှုအကျင့်ဟောင်းတွေကိုယ့်ရဲ့အလေးအထားဟောင်းတွေကိုပယ်ချပြီးမှအခွင့်အရေးတစ်တွေကိုယ့်ရဲ့စွမ်းရည်အတစ်တွေကိုတိုးတက်အောင်လုပ်နိုင်မှာပါ။တာကြောင့်တချို့သူတွေကကြောင်းလဲမှုဆိုတဲ့အရာကိုရွေးချယ်ရမှာ။တွန်းဆုံနေတက်ပြီးတက်တောင့်တက်တာနေရာကနေမထွက်ရှင်ကြဘူး။နေရာဟောင်းမှာပဲနေနေမှာလား။ကောင်းတဲ့ပြောင်းလဲရှင်းကိုရွေးချယ်မှာလားဆိုတာကိုယ့်ဘောမှာပဲမူတည်ပါတယ်။မဖြစ်နိုင်ဘူးဆိုတာမရှိပါဘူးမဖြစ်သေးတာပဲရှိတာပါအားလုံးကိုလည်းတိတ်ညက်လိုမျိုးကိုယ့်ရဲ့အရေးအတွေးကိုမြင့်တင်နိုင်ပါစေလို့ဤစုတောင်းပေးလိုက်ပါတယ်ရှင့်အားလုံးကိုကျေးဇူးတင်ပါတယ်ရှင့်ကျွန်မ90ပါ